มีดาสุลีตะคุสัตติติทาวีลุဆိုတဲ့အခါနှစ်ဦးလက်တွဲကြကျင်ပေါ်ကျင်ဘက်နှစ်ဦးလက်တွဲကြတဲ့အခါဆက်ဆံရတဲ့အခါမှာဘေဘုံဘယ်နည်းဆက်ဆံရမလဲလို့မြတ်စွာဘုရားရဲ့တဏှိဝါဒတုတ်တံအရာကြည့်မယ်ဆိုလို့ရှိရင်ဆက်ဆံရေးမှာ ပြန်လန်းဒီစိတ်နေသဘောတာအမှန်တမ်းအရေးကြီးပါပြန်လန်းစိတ်နေသဘောတာအရေးကြီးအဲ့ဒီပြန်လန်းစိတ်နေသဘောတာကိုဒေသနာတော်မှထုံးထုတ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ပြန်လန်းဆက်ဆံတဲ့အခါမှာဘယ်လိုစိတ်နေသဘောတာရှိရမလဲလို့ဆိုလို့ရှိရင်နံပါတ်၁ကနှစ်ဦးနှစ်ဝက် နေထိုင်ရတဲ့အခါမှာအပြောခံရမယ်เนาะပြောရပြောတာကိုလက်ခံရမယ်လို့ဆိုလို့เนาะဤသာစုတဦးနဲ့တဦးနေတဲ့အခါမှာနှလုံးသွင်းရမှာငါ့ကိုပြောစရာရှိရင်ပြောပါစေပွင့်ပွင့်လင်းလင်းငါ့ကိုပြောစရာရှိလို့ရှိရင်ပွင့်ပွင့်လင်းလင်းပြောပါစေ ငါကလည်းပဲသူ့ကိုပြောစရာရှိရင်ပွင့်ပွင့်လင်းလင်းပြောမယ်ငါပြောတဲ့အခါလဲသူ့အကျိုးစီးပွားကိုလိုလာတဲ့စိတ်နဲ့မေတ္တာစိတ်နဲ့ပဲပြောမယ်မုန်းတီးတဲ့စိတ်အကျိုးမဲ့ဖြစ်စေတဲ့စိတ်နဲ့ငါမပြောဘူးသူကပြောရင်လည်းပဲဒီဟာမျိုးပဲဖြစ်မယ်ပြောလာလို့ရှိရင်လည်းပဲပြောပါကောင်းပါတယ်လို့ တက်ခံကြိုးစုံမဲ့တဲ့အဲသူစိတ်ညစ်အောင်မလုပ်ဘူးအပြောမခံဘူးဆိုပြီးတော့ကက်ကက်လန်ရံပြန်တွေးတာမျိုးမလုပ်ဘူးသူကပြောလာလို့ရှင်လဲသူပြောတဲ့အတိုင်ကိုကိုကိုစမ်းစစ်ကြည့်လို့ဟုတ်တယ်မှန်တယ်ဆိုလို့ရှင်လဲအမားရှိရင်ပြင်မယ်ဆိုတဲ့စိတ်ဓာတ်မျိုးဒါသူတော်ကောင်းတို့ရဲ့ဆက်ဆံရေးလို့ခေါ်တယ် ရသောအပြင်တော့လောကလူသားတွေအများစုကိုကြည့်လို့ဆိုရင်အပြောမခံခြင်းငါလာမပြောနဲ့ဆိုတဲ့စကားဟာတွင်တွင်သုံးညငါလာမပြောနဲ့လို့ဆိုပြီးတော့ပြောတယ်ပြောတဲ့ပုဂ္ဂိုလ်ကလည်းပဲအကျိုးစီးပွားကိုလိုလားလို့ပြောတာတဲ့ဆရာလှုပ်ချင်လို့ပြောတာမျိုးကလည်းရှိတတ်တယ်နော်အဲ့တော့အပြန်အလှန်ဟာ သူတော်ကောင်းတွေရဲ့ဆက်ဆံရေးမျိုးမဖြစ်ဘဲနဲ့တခြားနေဖြစ်သွားပြီဆိုလို့ရှင်ဒီကောင်းမြတ်တဲ့ဆက်ဆံရေးမဟုတ်တဲ့အတွက်ကြောင့်အခက်အခဲတွေကိုကျော်လွှားဖို့ဆိုရင်ဖြစ်နိုင်တော့လက်တွဲပြီးတော့အခက်အခဲကိုကျော်လွှားဖို့ဆိုတာမဖြစ်နိုင်တဲ့အနေအထားမျိုးဖြစ်သွားတယ်လောကလူသားတွေရဲ့ဆက်ဆံရေးဟာ အများအားဖြင့်အဲ့ဒီလိုဖြစ်တယ်ဟောကိုမာနသူ့မာနဆိုတာလိုမာနတရားရှည်တန်းတင်ပြီးတော့အပြောမခံဘူးငါသိတယ်ငါတတ်တယ်ငါလာဆရာမလုံးနဲ့ဆိုတဲ့တုံ့ပြန်မှုတွေနဲ့ဆိုတော့တစ်ဖက်သားကလည်းပြောဖို့ခက်တယ်ကိုကတော့ပြောတယ်သူများကိုဆရာလောက်ကမှကိုကကျေနပ်တယ်ကိုဆရာလောက်ရင်မခံနိုင်ဘူးနော်လောကလူတွေအများစုကိုပြောပြတာနော် ဟုတ်မဟုတ်တော့ကိုယ့်အဝဆင်းသားကြည့်ပေါ့မြတ်စွာဘုရားကဒီအကြောင်းအရာတွေကိုသိပြီးတော့ဒီတုတ်တန်ကိုဟောထားတဲ့ဘောရှိတယ်နော်ပြီးတော့မှတုတ်တန်မှာမြတ်စွာဘုရားဟောတဲ့စကားအတိုင်းထပ်ပြီးတော့ရှင်းပြဒါတုတ်တန်အရမင်းတို့တွေနားလည်ရတာကအဲ့ဒါလို့ရှိတယ်ပေါ့သူတော်ကောင်းတွေရဲ့ဆက်ဆံရေးဆိုတာဒီပြောစရာရှိရင်ငါ့ကိုပြောပါ ငါကလည်းပြောစရာရှိရင်မင်းကိုပြောငါပြောတဲ့အခါမင်းအကျိုးစီးပွားလိုလားတဲ့စိတ်နဲ့ပဲပြောမယ်မင်းကငါပြောရင်လည်းပဲကောင်းကျိုးချမ်းသာလိုလားတဲ့စိတ်နဲ့ပဲပြောနော်ပြောရင်ပြောတာကောင်းတယ်လို့ငါလက်ခံကောင်းတယ်လို့ပြောမယ်ပြောရမယ်ပြောတဲ့နယ်လို့ပဲလက်ခံပြန်ပြီးတော့တုံ့ပြန်ပြီးတော့ပြန်မတွေ့ဘူး ကောင်းတယ်လို့ဆိုတာကြိုးစိုးတယ်ပြန်ပြီးတော့ရံတွေးဘူး။ तू ပြောတဲ့အတိုင်း तू ထောက်ပြတဲ့အတိုင်း
过夜穿一件裤，棉的什么鞋嘞？裤子没勒开没，表皮没，是嘞，谁在擦没？大哈，多少公里？十三里，这就说了。哎呦，肩膀肩背，身体毛难的，勒多皮出来看，开开有皮鞋人路线呢？过了多少公里？十三里没有十三呀？说路的呢？哎呦，多少公里？不过的也十三里出来，几个片没打架。困难表的呢，拉么表呢，谁也没漏呢，所以他对着讲十三里好多。表谁也没漏无所谓了，马地连俺得带路，偏表的呢，对着讲也十三里好多。哎的路，对着讲没好得不过的也十三里呢，没十三也无的，对着讲不过的也十三里有，没十三嘛的。那时候呀，第六票了，第六号了。